မြန်မာပြည်နယ်စစ်ကောင်တာစီဘုကမလန်းဆိုင်ရာကျိုးပန်းမှုတွေအလုံးမဖြစ်ဘူးဆိုတာရှင်းနေတယ်လို့ကုလသမဂ္ဂကျွမ်းကျင်သူတူကအော်တိုဘာဆက်ရမှာပြောကြားလိုက်ပြီးနိုင်ငံတကာခေါင်းဆောင်တွေအနေနဲ့စစ်ကောင်စီကိုငွေကြေးနဲ့တည်ယဝင်မှုမရရှိအောင်ပြုလုပ်ရေးတိုက်တွန်းလိုက်ပါတယ်အချိန်တွေကဆိုးရွားကနေပို့ဆိုလာပြီးကျောက်ဆရာကောင်းတဲ့အချိန်တွေကိုရောက်ရှိလာနေတယ်လို့ကုလသမဂ္ဂကျွမ်
စနစ်နေပြီးစစ်ကောင်စီတော်လှန်ရေးအင်အားစုတွေအနေနဲ့သွေးချောင်းစီမှုတွေကိုရပ်တန့်ဖို့ခိုင်မာတဲ့ရေးယူဆောင်ရွက်မှုတွေပြုလုပ်ရေးတိုက်တွန်းခဲ့ပါတယ်2021ခုနှစ်ဖေဖော်ဝါရီမှာအာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်ကောင်စီဟာသူတို့ပေါ်ဆန့်ကျင်တဲ့သူတွေကိုနှိမ်နင်းတဲ့အနေနဲ့လူပေါင်း 2,000 ကျော်ကိုဖမ်းဆီးပြီးတော်လှန်ရေးအင်အားစုတွေထိန်းချုပ်ထားတဲ့ဒေသတွေမှာလည်းလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လာနေရလို့ American တော်အမဟောင်းတဦးလည်းဖြစ်သူတွန်အန်ဒရူးကပြောဆိုခဲ့တာပါစစ်ကောင်စီကလက်နက်အင်အားတာလွန်နေပေမဲ့ဒေသများစွာရှိတဲ့လက်နက်ကိုင်အဖွဲ့တွေကိုတော့ထိန်းချုပ်မရဖြစ်နေတာပါစစ်တပ်ဟာစစ်စခန်းတွေနဲ့နေမြေတွေအများစုကိုလက်လွတ်ဆုံးရှုံးနေရပြီးနိုင်ငံတကာရဲ့ကြေပြင်းတဲ့ပြည်နယ်ရှုံးချမှုနဲ့လည်းရင်ဆိုင်နေရပါတယ်ဩစတြေးလျကိစ္စအတွင်းမှာတန်ဒရူးကတော့စစ်ကောင်စီဟာမြေပြင်မှာတပ်ဖွဲ့ဝင်တောင်းတဲ့တီဆုံးရှုံးနေပြီးစစ်သားအင်အားဖြင့်တင်းရင်စစ်မှုရဲဥတွေကိုအတုံးချနေရဲ့လို့ပြောကြားခဲ့တာပါစစ်ကောင်စီဟာသူတို့ရဲ့ရှုံးနေမှုတွေအတွက်အရဲသားပြစ်ပတ်တွေကိုအရှိန်မြှင့်တိုက်ခတ်ပြီးတုံ့ပြန်နေကြောင်းစစ်တပ်ရဲ့တိုက်ခတ်မှုတွေကြောင့်အရဲသား 9,600 ကျော်တေဆုံးခဲ့ရတယ်လို့လည်းသူကပြစ်ဆက်ပြောဆိုပါတယ်ဒေသဆိုင်ရာနဲ့ကမ္ဘာလုံးဆိုင်ရာအင်အားကြီးနိုင်ငံတွေအနေနဲ့စစ်ကောင်စီပေါ်ဥပဒေဆိုင်ရာဗဏ္ဍာရေးဆိုင်ရာနဲ့ကုန်သွယ်ရေးဆိုင်ရာအေးအေးယူပိတ်ဆို့မှုတွေကိုထပ်မံပြုလုပ်ကြဖို့တန်ဒရူးကတိုက်တွန်းထားပြီးနိုင်ငံတကာရဲ့အရေးယူမှုအကြီးကျယ်လိုအပ်နေရလို့လည်းပြောဆိုထားတာပါအရေးပေါ်ညီလာခံတရဲ့ကျင်းပရေးကိုသူကတိုက်တွန်းပြီးမြန်မာပြည်ပခအတွက်နိုင်ငံတကာရဲ့အရေးယူဆောင်ရွက်မှုတွေအလုံးမဖြစ်ဘူးဆိုတာရှင်းနေရလို့လည်းပြောကြားပါတယ်ဩစတြေးလျနဲ့စစ်တူကိုယ်တိုင်နိုင်ငံတွေအနေနဲ့စစ်ကောင်းဆောင်တွေကိုသူတို့ကျူးလွန်ထားတဲ့စစ်ရာဇဝတ်မှုမျိုးတွေလူမျိုးတုံးတပ်ဖြတ်မှုတွေအတွက် The Hague မြို့မှာရှိတဲ့နိုင်ငံတကာရာဇဝတ်မှုတရားရုံးမှာတရားစွပ်စွပ်ဖြစ်ပေးနိုင်ရင်ဆောင်ရွက်တဲ့နယ်လို့လည်းတွန်အန်ဒရူးကပြောဆိုထားပါတယ်